အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ထုတ်ဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကခွဲမမွေပဲရိုးရိုးပဲကလေးမွေမယ်လို့ဆုံးဖြတ်ထားတဲ့မိမိတို့အတွက်တည်တဲ့တဲ့အချက်များနဲ့ကိုယ်ဝင်ဆောင်စောင့်ရှောက်မှုဆိုတာဘာလဲဆိုတဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်မေမေတို့ရဲ့ကလေးမွေးမယ်ဆိုတာမိခင်တိုင်းရဲ့အသက်တဝက်လောက်ကိုပေးထားပြီးစုံစားရတဲ့ကိစ္စကြီးတစ်ခုပါနော်ခေအရာခွဲမွေးတဲ့ကိစ္စဟာခက်စားလာပြီမယ်တဘာဝဖြစ်တဲ့ရိုးရိုးမွေးခြင်းကိုအခုဒီပြိုင်နိုင်တဲ့အရာမပေါ်သေးပါဘူးဘိုင်းနာတတ်တဲ့ကိစ္စတစ်ခုပဲပြောစရာရှိပြီကလေးထွက်သွားရင်၃ရက်လောက်နဲ့တာမန်လူလိုပြန်ဖြစ်သွားတဲ့အတွက်ရိုးရိုးမွေးတာကိုကြိုက်တဲ့သူတွေလည်းတပုံကြီးပါဒီတော့ကိုကလည်းရွရွမွေးမယ်လို့ဆုံးဖြတ်ထားရင်အခုပြောပြပေးသွားမယ်အချက်၁၀ချက်ကိုတည်ထားဖို့တော့လိုအပ်ပါတယ်နော်နံပါတ်၁ကကလေးမွေးမီးဖွားတဲ့အချိုသင်တန်းတွေတတ်ကြည့်ပါနံပါတ်၁ကတော့ကလေးမီးဖွားတဲ့အချိုသင်တန်းတွေတတ်ကြည့်ပါမီးမဖွားခင်အချိုသင်တန်းတွေတတ်ထားတဲ့အခါကျတော့တကယ်လည်းခွဲကန့်တယ်လေရောက်ရောကလေးကိုဘလို့ညှိရတယ်ဘလို့ပုံစံမျိုးနဲ့နေရင်ကလေးထွက်ဖို့ပုံမြန်တယ်ဆိုတာတွေကိုသိနေပြီးသားဖြစ်နေမှာပါနံပါတ်2ကကလေးမွေးမယ်ဆိုမလို့အပ်ပဲဆေးရုံမှာမနေပါနဲ့တချို့ရှိပါတယ်ဘိုင်းနာတယ်မီးဖွားကျင်တယ်လို့ဖြစ်နေတယ်ဆိုပြီးဆေးရုံသွားဟိုရောက်တော့မှမီးဖွားကျင်တာမဟုတ်မှန်းသိရတဲ့အခိုက်အတန့်တွေပါရောက်လက်စာနဲ့ဆက်ပြီးနေသွားမယ်ဆိုပြီးဆရာဝန်လည်းမညွန်ကြားပဲဆေးရုံမှာမနေပါနဲ့နော်ဆေးရုံဆိုတာယောဂပိုးပေါင်းစုံရှိနေတဲ့နေရာတစ်ခုပါနံပါတ်3ကတော့ကိုတကယ်ရွရွမွေးချင်တာတေးကြပါစေရွရွမွေးတယ်ဆိုမှတော့ဘိုင်းနာတာကိုခံနိုင်ရတဲ့တတိရှိဖို့လိုအပ်ပါတယ်တော့ကြာရွရွမွေးမယ်လို့ပြီးဘိုင်းနာတာကိုမခံနိုင်တော့လို့ခွဲမွေးမယ်ဆိုတာမျိုးမဖြစ်တာအကောင်းဆုံးပါမဟုတ်ရင်နှစ်ခါခံရတယ်လीနော်ကလေးမွေးခြင်းလို့နာတာကတစ်ခါဘိုက်ခွဲပြီးနာကြံခဲ့တာကတစ်ခါပါနံပါတ်၄ကကိုဝင်အပ်တဲ့အခါမှာလေတေချာပြောဖို့လိုအပ်ပါတယ်ကိုကတကယ်ရွရွမွေးခြင်းနေဆိုရင်ကျန်းမာရေးအခြေအနေအရရွရွမွေးလို့ရမရဆရာဝန်နဲ့တိုင်နေမှာတချို့အခြေအနေတွေမှာကိုကရွရွမွေးခြင်းပေးမယ်အခြေအနေမပေးတာမျိုးတွေရှိနေနိုင်ပါတယ်ဥပမာကလေးကန်လန့်ဖြစ်နေတာအချင်းကအရှိမပိတ်နေတာနံပါတ်5ကျန်းမာရေးအတွက်ညီညွတ်တဲ့စားတောက်မှုပုံစံကိုအကျဉ်းလုပ်ပါကျန်းမာရေးအတွက်ကောင်းတဲ့စားတောက်မှုပုံစံဟာသင်ကိုခန္ဓာအတွက်သာမကဘိုက်သေးကရင်သွေးလေးကိုပါအကျိုးရှိစေမှာအသေးချပါပဲနော်ပြေဝရတဲ့အာဟာရတွေရှိနေမှလည်းကလေးကိုညှစ်ထုတ်ဖို့အားရှိမှဖြစ်ပါတယ်။နောက်ပြီးဝမ်းမချုပ်အောင်အမြင်တက်ကြွယ်ဝတာတွေစားပေးပါ။မီးဖွားပြီးနောက်ပိုင်းတွေးရနေတာမျိုးမဖြစ်အောင်လို့တန်တတ်နဲ့ဖိုလစ်အက်ဆစ်ကြွယ်ဝတဲ့အစာအောက်တွေကိုဦးစားပေးစားသုံးပေးပါ။နံပါတ်6ကတော့ကိုလက်လှုပ်ရှားမှုလုပ်ပေးပါ။ကိုလက်လှုပ်ရှားမှုရှိတဲ့အခါတက်လုံကောင်းစေပြီးကလေးမွေးမယ်ဆိုရင်ကောင်းကောင်းညှစ်နိုင်မယ့်အပြင်ဘိုင်းနာတဲ့ဒဏ်ကိုလည်းခံနိုင်ရရှိကမီးဖွားရတာလည်းလွယ်ကူစေမှာပါနံပါတ်9ကတော့ကလေးထွက်ရမယ့်ရက်ကိုကလေးကိုယ်တိုင်ရွေးချယ်ပါစေအခုနောက်ပိုင်းခွဲမွေးတဲ့ကိစ္စမှာနောက်ထပ်နာမည်ကြီးတာတစ်ခုကတော့ကလေးကိုမီးပါရီလိုချင်တဲ့ရက်အတိုင်းရအောင်မွေးတာပဲဖြစ်ပါတယ်ရွရွမွေးရင်တော့ဒီလိုရက်ရွေးလို့ရမှာမဟုတ်ပါဘူးเนาะနံပါတ်၈ကတော့သူများတွေပြောနေတယ်မီးဖွားရတာဘလို့ကြောက်ဖို့ကောင်းတယ်ဆိုတဲ့ပုံမြင်တွေကိုနားမထောင်ပါနဲ့ကလေးမွေးမယ်ဆိုရင်ရွရွကလေးမွေးတာဘလောက်တောင်ဆိုးလဲဆိုတဲ့ negative ပုံမြင်တွေကိုနားမယောင်မိပါစေနဲ့เนาะတွားနာထောင်မိလေလေရွရွမွေးရမှာကိုကြောက်လာလေလေဖြစ်တတ်ပါတယ်နံပါတ်၁၀ကတော့အေးဝဝအိတ်ပါ။အေးဝဝအိတ်ချင်ဟာဘိုက်ထဲကကလေးကြီးထွားဖွင့်ပြိုးဖို့နဲ့သင်စိတ်ကိုတည်ငြိမ်အောင်လုပ်နိုင်တဲ့အကောင်းဆုံးအရာတစ်ခုပါ။အချုပ်ပြောရမယ်ဆိုရင်ကလေးမွေးမယ်ဆိုရွရွပဲမွေးမွေးခွဲပဲမွေးမွေး
အသက်နိုင်ဆုံးစိတ်ဖိစီးမှုမရှိအောင်နေပြီးကိုကိုကိုလည်းတိတ်ချကယူဆိုင်ကအရာရာကိုအကောင်းဘက်ကပဲတွေးထားတင်ပါတယ်နော်ဆက်လက်ပြီးတော့ကိုဝင်ဆောက်ရှောက်မှုဆိုတာပါလဲဆိုတာပြောပြပေးသွားမှာဖြစ်ပါတယ်ကိုဝင်ဆောင်ပြီးဆိုရင်ကိုလာလုံးလုံးမိခင်ရောကလေးပါကျမ်းမာဖို့ကြိုးစားအားထုတ်ရပါတယ်ဒါမှဆယ်လပြည့်တဲ့အခါကျမ်းမာတဲ့ကလေးလေးကိုမွေးဖွားနိုင်ပါပါဒီနေရာမှာကိုဝင်ဆောင်ဆောက်ရှောက်မှုဆိုတာအရေးပါလာပါပြီကိုဝင်ကိုဘယ်လိုဆောက်ရှောက်ကြမလဲဆောင်ရင်ဆောင်ရင်တွေကဘာတွေလဲဆိုတာစက်ပြီးတော့လေ့လာကြရအောင်နော်ပထမဆုံးတစ်ချက်ကကိုဝင်အပ်ခြင်းကိုဝင်ဆောင်ဆောက်ရှောက်မှုမှာအခြေခံအကျဆုံးကကိုဝင်အပ်ခြင်းပါပဲကိုဝင်အပ်တယ်ဆိုတာကိုနဲ့ကိုကလေးရဲ့ကျမ်းမာရေးကိုကျွမ်းကျင်ပညာရှင်နဲ့အတူစောင့်ရှောက်တာပါကိုဝင်ဘယ်ချိန်မှာအပ်ရမလဲဆိုတာကလည်းအမေးအများဆုံးမေးခွန်းတစ်ခုပါပဲတချို့ကတော့အန်ထရဆောင်းရိုက်ခန်းကြီးမှာအပ်ရမယ်လို့ထင်ကြပါတယ်တကယ်ကကိုဝင်ရှိရှိချင်းအပ်တာကစိတ်အချဆုံးပါပဲတချို့ဆိုရင်ကိုဝင်ယူမယ်လို့ဆုံးဖြတ်ပြီးကြတဲ့ကတားဖွားမိရဲ့ဆရာဝန်နဲ့တိုင်ပင်ပြီးအားစီတွေဆောင်ရွက်ဆောင်ရွက်တွေကိုလိုက်နာနေကြပါပြီ။မွေးရပါချုပ်ရင်းချက်တွေက first trimester လို့ခေါ်တဲ့ပထမ3လပတ်မှာအဖြစ်များတဲ့အတွက်စောစောစီစီကိုဝင်အပ်တာကစိတ်ချဆုံးပါပဲ။ကိုဝင်အပ်ခြင်းရဲ့အားသာချက်တွေကတားဖွားမိရဲ့ဆရာရင်အကြံပေးချက်ကိုအဆက်မပြတ်ရယူနိုင်ပါတယ်။ကိုဝင်အတွက်လိုအပ်တဲ့စိတ်ဆစ်ချက်တွေကိုပြည့်ပြည့်ဝဝလုပ်နိုင်တယ်။လိုအပ်တဲ့ကာကွယ်ဆေးတွေထိုးနိုင်တယ်ကိုဝင်ဆောင်ယောဂတွေဥပမာကိုဝင်စိတ်တတာကိုဝင်ဆောင်စီချုံကိုဝင်ဆောင်သွေးတူကလေးအနေထားမမှန်တာကိုဆော့ဆော့စီစီတီးပြီးကုသမှုခံယူနိုင်ပါတယ်ဘယ်တော့မွေးမှာလဲဘယ်လိုမွေးမှာလဲဆိုတာကိုလည်းသိနိုင်ပါတယ်ဒီလိုပြင်ဆင်ထားတဲ့အတွက်နောက်ဆုံးမွေးဖွားတဲ့အချိန်မှာရှော့ရှော့ရှူရှူမွေးဖွားနိုင်တဲ့စားတဲ့ကောင်းကျိုးတွေအများကြီးရပါတယ်ရဲ့ချင်းကလည်းကိုဝင်အစောပိုင်းဆို၄ပတ်တခါနောက်ပိုင်းကျရင်၂ပတ်တခါတစ်ပတ်တခါစသဖြင့်ခေါ်သွားမှာပါအရေးကြီးတဲ့ကိုဝင်ဆိုလိုရင်လိုတလို့ချင်းသွားမှာဖြစ်ပါတယ်ကိုဝင်ဆောင်အာဟာရကတော့ကိုဝင်ဆောင်စောင့်ရှောက်မှုမှာအာဟာရကလည်းအရေးကြီးပါတယ်တတိသားလေးရဲ့ကျန်းမာကြံ့ခိုင်မှုဆိုတာမိမိရဲ့အာဟာရပေါ်မူတည်နေတာမဟုတ်ပါလားအခြေခံအနေနဲ့ကတော့မိခင်ကဆုံဆုံလေးလေးစားပေးရမှာပါအသီးရွက်အသားငါထမင်းစသဖြင့်ညှတာအောင်စားပေးရမှာပါရှောင်ရမယ်အစားအစာတွေကတော့အစီများလွန်းတာငံလွန်းတာချိုလွန်းတာပြုတ်ပြင်ထားတဲ့အစာတောက်တွေကဖိန်းရှော့တောက်ပေးပါနော် WHO ကကိုဝင်ဆောင်တယောက်ကတနေ့ကိုကော်ဖီ3ခွက်တန်းမပူလပေးစုံ6ခွက်တက်မပူတဲ့ပမာဏကိုပဲတောက်ခွင့်ပြုထားပါတယ်။ဒါအပြင်ခွန်အားဖြင့်အချိုရည်တွေအေးတွေကိုလည်းရှောင်ရပါမယ်။လပန်းရေနွေးချံစတာတွေကတော့ရှောင်ရမယ်လို့မဟုတ်ပေမဲ့တန်တဲ့ဆုပ်ယူမှုကိုအနှောင့်အယှက်ဖြစ်စေလို့စားမယ်ဆိုရင်အစာမစားခင်တနာကြီးစားပြီး2နာရီနေမှစားတင်ပါတယ်။အားစိအနေနဲ့ကတော့ folic acid ကတော့ကိုဝင်ဆောင်နှိုင်းကိုပေးပါတယ်တန်တဲ့ချိုတဲ့တဲ့လက္ခဏာရှိရင်တန်တဲ့အားစိပေးပါတယ်ကိုဝင်ဆောင်ကတတ်တတ်လွတ်စားရဆိုရင် vitamin B12 ပေးပါတယ်ကိုဝင်ဆောင်ကအစာရွေးတယ်အစာတိတ်မဝင်ဘူးဆိုရင်တခြား vitamin အစုံပါတယ်အားစိပေးပါတယ်လို့ပြောကြရင်လည်းဒီနေ့အတွက်ဒီမှာပဲရန်နာလိုက်ပါစေနော်ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသက်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်